assisted knee negative push up အရင်ဆုံးကျန်းမြန်မာဝဲရောက်မှောက်ရဲ့အနေအထားနေရာယူပြီးဒူးလေးကိုထောင်မယ်လက်တစ်ဖက်တစ်ချက်ကိုနံရိုးဘေးနားမှာထားပြီးတော့ခန္ဓာကိုယ်အဖြောင်အတိုင်းတွန်းတင်မယ်ပခုံးကိုချရေဘက်ကိုဖွင့်ခါးလေးကိုပြန်ဖြောင်ပြီးတော့ပြန်တွန်းအချမှာခန္ဓာကိုယ်တဖြည်းဖြည်းချင်းထိန်းပြီးတော့နောက်ဆုံးမနိုင်တဲ့အခါမှာကျန်းမြန်မာကိုပြချမယ်ကျန်းမြန်မာကနေပဲပြန်ဆပြီးတော့တဖြည်းဖြည်းချင်းတွန်းတင်မယ်ခါးဖြောင်ပြီးပခုံးချထားဖို့မမေ့ပါနဲ့